1355ခုနှစ်တဘောလာကျုပ်ဆင်းရဲနေမြဟောတော်ရပြဉ္ဉံကြောင့်ဒီတော်ကြီးအတွင်း၌ယောဂီသူတော်စင်ညာယောဂီရှင်ယောဂီလူယောဂီသူတော်စင်အပေါင်းတို့အားသိတဲ့ယူပြင်ပြောင်းလဲနိုင်ရေးအတွက်အထူးရည်ရွယ်တောင်းတ၍ဟောကြားတော်မူအပ်သောဒီကနိဗ္ဗေပါဠိကဝတ်သံမြတ်နဲ့တရား18စသည်တို့၌လာရှိသောလက္ခဏသုတ်တံတရားဒေသနာတော်ဒီတရားဒေသနာတော်ကိုအရှင်တို့မြတ်စွာဘုရားရှင်ကိုရတိုင်ဟောကြားတတ်သောအဆုံးဆုံးမှထတော်မူခဲ့သည့်အတွက်တရားဒေသနာတော်ကိုဟောကြားတတ်သောအဆုံးဆုံးမှပြတော်မူတတ်သောမြတ်စွာဘုရားရှိဥစွာရှိခိုးပူဇော်ကြောကြရအောင်။ဒီအလုံးလက်ဥရှိကြပါ။မုဏိန်တကောယေကောဒီတရားရုဏောညာနာဝိသိဏံဘိင်္ဂောဝိနည်းပါဏောကံကမလကတိတံဓမ္မရံတိဝရေဟိသုဘောတေတိတောတေတိဘဝကုဟရေဗျာပိတဂိတိနိသဒီလောကေကိစ္စခုံဒုက္ခမသဟနံဓမ္မဟိသိနမမိဒီယုတရားရုဏောမဟာကရုဏာတော်တမဘတ္တိဟုသောတသေသနေအရုံလီရှိတော်မူထသောညာနာဝိသိဏံဘိဗောတပိညောတဉာဏ်တော်မြတ်ဤဟုသောကျင့်ပြန်သောဇဝံတော်လီရှိတော်မူထသောဤကောသောလောကတတခွင်၌သူဘယ်မပြုတသုရိတာပွင့်ထွန်းပေါ်ပေါ်၍လာတော်မူပေသောယောမုနိတကောအကျင့်ဖျားသည်ဟုသောနိမင်းသည်ဤဘဝကုဟရိကာမရူပအရူပသည်ဟုသောဘဝသုံးဓာတ်ပုံ300ကြာအိုင်၌နိဗ္ဗာတံပါရမီကံစီမံလှုံ့ဆော်သည်ဖြင့်အသိပြင်းထွန်းပေါ်ပေါ်၍နေပေသောကမလာကတိတံကြာဟု၍ခေါ်ဆိုသမုတ်အပ်သောဝိနည်းပါဏောကံကျွထိုင်တသူလူနာပြမတ္တဝဝိနည်းကြာတ္တဝအများကိုဝိနည်းပါဏောကံကျွထိုင်တသူလူနာပြမဝိနည်းကြာတ္တဝအပေါင်းကိုဓမ္မရံဒီဝရေဟိမဲ့ပေါ့ဖုံဝင်နိဗ္ဗာန်ကိုမြင်သည်စေတတ်သည်သူတော်ကောင်းတရားဒီဟုသောမြတ်သောဒေသနာယောင်ကြည်တော်တို့ဖြင့်သူဘောတိတိသစ္စာလေးရတရားမြတ်ကိုဖင်းဖောက်သိမြင်စေလျှက်ကောင်းစွာပွင့်စေတော်မူခဲ့လေပြီ။ယာပိတဂိတင်းနိသသောလောကတာတခွင်ဝဲသူမတုသောသီလသမာဓိပညာကုန်တကကြောင့်ယမဘုံတိုင်ပြန့်လှိုင်ကြောကြထင်ရှားတော်မူပေထသောဒီလောကေကိစ္စကုံယမနတ်လူသုံးပုံသူတို့၏တလုံးဒီသောမျက်စိတဖွဲဖြစ်တော်မူပေထသောဒုက္ခမတဟနံမဟာပထဝီမြေခြင်းနှင့်အတုတိခနိုင်ခဲ့သောအရာကိုတိခံတော်မူတတ်ထသောမဟေသိသီလခန္ဓာဓမ္မတိခန္ဓာပညာခန္ဓာဝိမု ക്തി ခန္ဓာဝိမု ക്തി ဉာဏတတနေခန္ဓာဒီဟုသောဂုံကျေစုအထုတို့ကိုသီပုရှာမိလက်ကြတော်မူပြီးသောဓမ္မုန်တေကံထိုဖျားဒီဟုသောနိမင်းကိုအဟံတရားဟောတရားနာဟုခေါ်ဆိုသမုတ်အပ်တော်တပည့်တော်သည်နမာမိကာယဝစီမနောချီလည်းရဲ့ရင်စလီယောကျောလက်ဆက်အတိမမိုး၍ရှိခိုးဥညုပ္ပါဤမြတ်စွာဘုရားဤကံတမယံဘဂဝါတာဝတိယံဝိဟရတိစေတဝနိအနာထပိဏိကံသာအာရမေဤကံတမယံအခါတပါး၌ဘဂဝါဘုံတော်ထောင်ပတ်သခင်ဖျားရှင်သည်သာဝတိယံသာဝတိမျိုး၏အနိ၌အနာထပိဏိကသာအနာထပိဏ္ကြောင့်တယကဤအာရမေအယံဖြစ်သော
ဒီတော်ဝင်ဤဇေတုံကြောင့်တိုင်တော်၌ဝိဟရတိသရင်သုံးစံဒီတော်မူသည်ဖြစ်ပေ၏လက္ခဏာတုတ်တံဖြစ်ပေါ်လာတဲ့အချိန်ရှင်အနန္ဒဂုရုမြတ်ကအမိတမ်းပြောပြီးအကြောင်းပြထားပါတယ်။မြတ်စွာဘုရားသခင်ဂုရုမြတ်ကြီးအနာရဝင်ကြောင့်တည်းကအယံဖြစ်တဲ့ဇေတုံကြောင့်တိုင်တော်မှာသရင်သုံးစံဒီတော်မူကဒီလက္ခဏာတုတ်တံဖြစ်ပေါ်လာတယ်ဆိုပြီးတော့အကြောင်းပြထားတယ်နော်။ သတ္တရာခောဘဂဝါဘိက္ခုအမန္တေတိဘေခောတိသတ္တရာခောထိုသူဇိတုံကြောင့်တိုက်တော်သတင်းသုံးစံဒီတော်မူသောအခါ၌ဘဂဝါဘုန်းတော်၆ပါးသခင်ပြခြင်းတိဘိက္ခုယံတော်တို့ကိုအမန္တေတိဘိခောတိယံတော်တို့ဟူ၍အမန္တေတိမိန်ကြတော်မူ၏။ဇိတုံကြောင့်တိုက်မှာမြတ်စွာဘုရားသတင်းသုံးစံဒီတော်မူကဓမ္မတဏပလင်ထက်ရောက်တဲ့အချိန်ခါ တရားနာယူရန်အတွက်အသင်ဆောင်ဆိုင်နေကြတဲ့ယဟန်ပရိသတ်တွေ၊ယောက်ျားပရိသတ်တွေ၊ယဟန်မိမ့်မပရိသတ်တွေ၊လူယောက်ျားပရိသတ်တွေ၊လူမိမ့်မပရိသတ်တွေ၊ပရိသတ်၄ပါးစုံညီနေတဲ့အချိန်ခါမှာမြတ်စွာဘုရားကတရားတော်ဘက်သို့အာယုံဆိုင်လာ၊ဇေယံကြီးဝဲတောင်းတတော်မူပြီးယဟန်တို့လို့ခေါ်တော်မူလိုက်။ထိုအချိန်ခါမှာဗတ္တန်တိဒီဘေကုဘဂဝတ်တော်ပစ္စသောတော်။ ဒီဘိက္ခုတို့တရားနာပရိသတ်ဖြစ်ကြကုန်သောယဟန်တော်တို့ကဗဒ္ဒံတေတိအရှင်ဖျားဟူ၍ဘဂဝတ်တော်ဘုန်းတော်၆ပါးသခင်ဖျားရှင်အားပစ္စသောသုံးယောသိစွာယံလီ၍လျှောက်ထားကြလေကုန်၏။မြတ်စွာဘုရားခေါ်တော်မူတော့လေမြတ်စွာဘုရားကိုအရှင်ဖျားဆိုပြီးတော့ပြန်ပြီးတော့လျှောက်ထားကြနော်။ ဗဒ္ဒံဒီဆိုတဲ့ပုဂ္ဂိုလ်ကဘုံကအမျိုးမျိုးနဲ့ဘာသာပြန်တော်မူကြပါတယ်နော်။အတူတူဘာသာပြန်ချက်ကတော့အရှင်ဘုရားလို့ပြန်ထူးတဲ့ထူးနည်းပဲဆိုတော့လေအရှင်ဘုရားမှာကောင်းခြင်းမင်္ဂလာတွေဖြစ်ပါစေစသည်ဖြင့်ဒီလိုလေဘာသာပြန်ကြပါတယ်နော်။အတူတူပါပဲ။အဲဒီအချိန်ခါမှာမြတ်စွာဘုရားကဒီလက္ခဏာတုတ်တံကိုဓမ္မတနာပလင်တက်ကနေစတင်ပြီးတော့ဟောကြားတော်မူပါတယ်နော်။ သူတိန်ဒီမာနီဘိခဝေမဟာပုရိသတမဟာပုရိသလက္ခဏာနီယေဟိသမနာခတတမဟာပုရိသသဒွေဝဂတိယောဘွန်တိအနိညာဘိခဝေသန္ဓရာဘိခောရှုလေရှိကြကုန်သောပရိသ၄ပါးချင်းတန်ချင်းသမီးတို့မဟာပုရိသတမဟာပုရိသအမိယသောယောက်ျားမြတ်ဤမဟာပုရိသလက္ခဏာနီ မဟာပုရိသလက္ခဏာတော်တို့သည်ဣမာနီတို့ဒိဋ္ဌာဤသုံးသက်နှစ်ပါးတို့သည်ဟွန်ကြီးဖြစ်ကြလေကုန်၏။ယောက်ျားမြတ်ပုဂ္ဂိုလ်ဆိုတာလောကအရှိကြပါတယ်။အထူးသဖြင့်မဟာပုရိသလို့သုံးနှုန်းနာကတော့ဘုရားအလောင်းတော်ကြီးများကိုသုံးနှုန်းပါတယ်။သို့သောဤဇေကဗုဒ္ဓအလောင်းဖျားတွေ၊သမ္မာသမ္ဗုဒ္ဓဘုရားရှင်၊သတိသာဝကဖြစ်တဲ့သာဝကအလောင်းဖျားတွေကိုလည်းမဟာပုရိသလို့ချီးမြှောက်မှာသုံးပါတယ်နော်။
32နှစ်ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတွေရှိကြတယ်ရှိတော့မှာဖြစ်တယ်ယေဟိသမဏဂတ္တသမ္မာဗုဒ္ဓတ္တဒွေဝဂတိယောဟောတိအနေညာယေဟိယင်32နှစ်ပါးကောင်းသောယောက်ျားမြတ်တို့ဤလက္ခဏာတို့နှင့်သမဏဂတ္တသာပြည့်စုံသောမဟာဗုဒ္ဓတ္တယောက်ျားမြတ်အားဒွေဝဂတိယောနှမျိုးသောဂတိတို့သည်သာလျှင်ဘုံကြီးဖြစ်ကြလေကုန်၏အနေညာအခြားတစ်ပါးသောဂတိတို့သည်နတ်တိမရှိကြလေကုန်ဂတိနှစ်မျိုးဒီနေရာမှာဂတိဆိုတာကတော့ဖြစ်ပုံအချင်းအရာကိုဆိုလိုပါတယ်32နှစ်ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတော်တို့ဖြင့်ပြည့်စုံနေတဲ့မဟာဗုဒ္ဓအမိယနေတဲ့ယောက်ျားမြတ်တို့အဖို့ဖြစ်နိုင်တဲ့လမ်းနှစ်သွဲရှိတယ်နံပါတ်၁လမ်းကပါလဲသဇေအာဂရံဣဇဝဒတိအာဇဟောတိသက္ကဝတိတမိကောဓမ္မရာဇသတုရံတော်ဝိသိတဝိ သနဗတ္တထဝရိယပါတော်တတရနာသမဏဂတောဘောထုယောက်ျားမြတ်သည်သစီအငယ်၍အာဂရံအရာတိထောင်လူပုဂ္ဂိုလ်ဣဇဝေတတိသို့ဥနေထိုင်ခဲ့သည်ဖြစ်အံအရာတိထောင်လူပုဂ္ဂိုလ်မှာဒီပုဂ္ဂိုလ်32ပါးသောယောက်ျားမြတ်တို့၏လက္ခဏာတို့နှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်ကနေထိုင်ခဲ့မယ်ဆိုရင်ဓမ္မီကောတရားဆောင်သောဓမ္မရာဇာတရားသဖြင့်မင်းပြုသော သာတုရံတော်သမုဒ္ဒရာ၄စဉ်အပိုင်းခြားရှိသည့်၄ကျွန်းလုံးကိုအစိုးရသောဝိသီတဝီယံအပေါင်းကိုအောင်မြင်နိုင်သောဇနပတ္တထဝရိယပတ်တော်တိုင်းနိုင်ငံကိုကြီးငြိမ်စေနိုင်သောသ
Tanda yirana domana gado yirana kunapa do ni bizondo. Kaza zagawo di sejivri min phya di ho di jibo nai me yi. Agaywe di bogo. Tungza nabada yaujam yadu lakna do do ni. Yuzo ni nyu ni de bogo ha. Iya di tong lupo ma ta di tengge me suyin. တရားဆောင်တဲ့တရားသဖြင့်တန်တီအုပ်ချုပ်မင်းလို့နေတဲ့သမုဒ္ဒရာ၄ဈင်အပိုင်းခြားရှိနေတဲ့၄ဈင်လုံးကိုအစိုးရတဲ့ရံအပေါင်းကိုအောင်မြင်စေနိုင်တဲ့တိုင်နိုင်ငံကိုလည်းဒီငြိမ်စွာအုပ်ချုပ်နိုင်တဲ့စွမ်းအားရှိရတနာခုနှစ်ပါးတို့နှင့်ပြည့်စုံနေတဲ့စေခြေဝရမင်းကြီးဖြစ်နိုင်တယ်ဒီရတနာခုနှစ်ပါးတွေကဘာတွေလဲလို့မင်း တတိမာနိတ္တတယရနာနိဗ္ဗာန်တိတယတိတံစကယရနာဟတိယရနာအတယရနာမနိယရနာတိဋ္ဌိယရနံကပတိယရနာပရိနာယကယရနာမေဝသတ္တမယရနာခုနှစ်ပါးစကြဝဠာမင်းတို့မှာယသိနေတဲ့ယရနာခုနှစ်ပါးကဘာတွေလဲဆိုတော့နံပါတ်၁စကြယရနာဒီစကြယရနာရဲ့အစွမ်းအကောင်းကင်ဖာနန်းတော်ရဲ့ဥကောင်းကင်ဖာကြီးနေပါ रे လူရှိတဲ့အချိန်ကမှဒီစက်ရစက်ကြရဏာကိုစကြဝဠာမင်းကလေပတ်စီခဲ့မယ်ဆိုရင်စက်ကြရဏာကြီးလေပတ်လာတဲ့အချိန်ခါမှာဒီစက်ကြရဏာအပေါ်မှာစီးနင်းလိုက်ပါသွားတဲ့စကြဝဠာမင်းအမှုပြုနေတဲ့သင်္ဃာလေးပါးရှိတဲ့စစ်တီတွေသင်္ဃာလေးပါးရှိတဲ့သင်္ဃာလေးပါးရှိတဲ့စစ်တီတွေနဲ့ကပရိသတ်အပေါင်းကလေးကျွန်းလုံးကိုလက်မယ်ဆိုရင်တမနဲ့အတူကြီးနေ တယ်လို့အင်အကြီးမှလည်းအလုံးလင်းမြန်တဲ့စိတ်ကြရဏတစ်ခုဖြစ်တယ်။ဟာဒီယရဏဆေယရဏဆိုလို့ရှိရင်လည်းသင်ပြီးတော့ယရဏဖြစ်ပါတယ်။တမနဲ့အတွင်းမှာ၄ခြင်းလုံးကိုလှည့်လို့ရတယ်။ယရဏတူကောင်းကင်သွားလို့ရတယ်ယရဏပဲ။အတ္တယရဏမင်းယရဏဆိုလို့ရှိရင်လည်းတမနဲ့အတွင်းမှာ၄ခြင်းလုံးကိုလှည့်လို့ရနိုင်တဲ့ယရဏမင်းယရဏတစ်ခုဖြစ်ပါတယ်။ မနိယရဏဗရမယရဏဆိုတာကတော့ရှင်းမြောက်ရှိတယ်ခန်းလုံးကခန်းမင်းလုံးကပမာဏရှိနေတဲ့ဝေလူရီယာကြောင်မြွေရရဏကြီးပဲဒီယရဏရဲ့စွမ်းအားကဘလောက်ကြီးမားတယ်လဲဆိုရင်တော့ဒီနေ့စကြဝဠာမင်းစကြဝဠာမင်းတို့ပဲဆိုကြပါစို့ဒီယရဏဟာဘလောက်တကောကြီးမားတယ်ဆိုတာသိကြည့်နေတဲ့အတွက်လာခွေနေညသံကောင်ရအချိန်မှာ လက္ခဏေညသံဃောင်ရအချိန်မှာဒီပရမယယရဏကြီးကိုယူပြီးတော့သင်္ကာလေးပါရှိတဲ့စစ်တီနဲ့စစ်ချီထွက်စစ်ချီထွက်လိုက်တဲ့အချိန်ကမှာဒီပရမယယရဏရဲ့လင်းအောင်ကြီးတိ၁၂ယူဇနာရှိတဲ့ကြီးကိုပြတ်နှံပြီးထွက်၁၂ယူဇနာအတွင်းမှာတည်ရှိနေတဲ့လူသားတွေဘာဖြစ်လာကြလဲမိုးလင်းလာပြီးလို့ထင်ပြီးတော့အလုပ်တွေထလုပ်ကြ တယ်လောက်အဋ္ဌိထွန်းလင်းတင့်တယ်တဲ့ယရဏတစ်ခုဖြစ်ပါတယ်နော်ဒါကအလွန်ကြီးကျယ်မြင့်မြတ်တဲ့ယရဏကိုဆိုလိုရင်းဖြစ်ပါတယ်အကြအကြအသေးဖွဲ့ဖြစ်တဲ့ယရဏတွေကတော့မပြောပါလောက်ပါဘူးများစွာရှိနော်နောက်တစ်ခုအဋ္ဌိယရဏမိဖုရားယရဏပဲမိဖုရားယရဏကလည်းတစ်စက်နဲ့တောင်တိုက်ခတ်မိမိထုံးမဲ့လင်းနဲ့ကိုရောင်ကိုဝါရှိပြီးတော့ လူရဲ့အစဉ်ကိုလုံပြီးတတ်တို့ရဲ့အစဉ်တည်းမြတ်အလွန်ချောမောလှပ်ပါတယ်မိဖုရားယရဏတူဖြစ်ပါတယ်။ဆောင်းအခါမှာနှွေးတဲ့ဂုံွင့်ရှိပြီးတော့နှွေးခါမှာအေးတဲ့ဂုံွင့်ရှိနော်။ပဇက်ကကြည့်လိုက်ရင်ညာညုံနဲ့နေထွက်တယ်။အဲဒီတော့သူကအလွန်မှုကြိုင်နေတဲ့ညာညုံနဲ့သံတကုဏ္ဏနေထွက်တယ်။ခန္ဓာကိုယ်ကသံတကုဏ္ဏဖြစ်တယ်။ပဇက်ကညာညုံနဲ့ဖြစ်တယ်။ သူတို့ရဲ့ဘုန်းကံကြောင့်ဖြစ်ပေါ်လာတာပဲနော်။နောက်ဂဟမနိယရဏဆိုရင်တတိယရဏ။ဒီတတိယရဏကလည်းရှင်မင်းအလွန်ရှိတဲ့ပြည့်စုံအချင်းမျိုးထုတ်ပြီးနှိမ်တဲ့အစွမ်းအဖြစ်။အချိန်မှာစကြဝဠာမင်းကငင်္ဂမင်းဖြတ်ကူးတဲ့အချိန်ကဒီတတိယရဏရဲ့စွမ်းရင်ကိုသိကျင်တဲ့အတွက်ပါလို့တယ်။ငင်္ဂမင်းလည်းရောက်တဲ့အချိန်ကမှတတိယငါတော့ရွှေရဏအလိုရှိတယ်လို့ပြန်ပြောတယ်။ကဲအရှင်မင်းကြီးရွှေ
လို့ရှိပါတယ်လို့ပြောတယ်အဲ့ဒီအချိန်ကမှဒီတတိယရဏကမလုံးလိုက်လဲရင်္ဂမိရေကိုလက်နဲ့ခွဲပြီးတော့အောက်မှာရင်္ဂမိရေအောက်မှာရှိနေတဲ့ရွှေတွေကိုပေါ်လာအောင်ထုတ်ပြီးလိုက်သူ့ရဲ့ဘုံကံနော်ဘာဘုံကံလဲလို့မြည်တော့ဒီတတိယရဏမှာကဘယ်နေရာမှာဘာယရဏရှိတယ်ဆိုတာကိုသူကမျက်စိမှာမှန်ပြောင်းမတက်ဖင်းနဲ့အလိုလိုကြည့်အကုန်လုံးမြင်နော်
ကျွန်တော်ရမလို့ယရနာရီမြုံနံထားတယ်အဲ့ဒီမြုံနံထားတဲ့ယရနာကတိကိုအလိုရှိကြမယ်ဆိုရင်မတူးမဆွာဘဲနဲ့သူကရဟန်းတဲ့ဆွမ်းအားရှိပရိနာယကယရနာနောက်တစ်ခုခုနှစ်ခုမြောက်ဒါတိယရနာပဲဖခင်ရဲ့ကိုယ်စားဇေဝရမင်းရဲ့ကိုယ်စားတိုင်းပြီးမှာအမှုကြီးငယ်အသွင်တကူစီမံအုတ်ချုပ်နိုင်တဲ့ဆွမ်းအားရှိတဲ့ဒါတိယရနာပဲအဲ့ဒီလိုဒါတိကလည်းသူ့မှာများစွာရှိပါတယ်နော်ဘလောက်ကြီးများလဲ ပရောဒဟတံခောပနန္တဗုဒ္ဓဗုံတိသူရဝိရင်္ဂရူပပရာတိနာပမန္တနာအတ္တထုစေဝရိမေအပရောဒဟတံခောဗုဒ္ဓသူရယယင်ကုန်သောဝိရင်္ဂရူပသူယေကုန်စွာလုံလံမျိုးရှိကြကုန်သော ရောဒဟတံခောဗုဒ္ဓအထောမကသောတာယရဏထိုသည်ပုံတိရှိကြလေကိုဤ။တာညိယရဏအမှုရှိတဲ့။အမတန်ရဲရင်တဲ့စွမ်းအားရှိတဲ့။သူရဲကောင်းဇွဲလုံလာနှင့်ပြည့်စုံနေနေတဲ့။တစ်ဖက်စိတ်တည်တွေကိုနိုင်နှင်းအောင်ဖြည့်ဆည်းနိုင်တဲ့စွမ်းအားရှိတဲ့သာဘုံအထောမကရှိတယ်။သောအီမံပထဝီသာကရပရိယတ္တအတ္တန္တိနအတ္တတိနဓမ္မိနအပိဝိစီယအိဇဝတတိ သောဒုစံကျဝရမင်းကြီးသည်မဂရပရိယတ္တသမုဒ္ဒရာအဆုံးပိုင်းကြရှိသောဤမှာပထဝီဤမဟာပထဝီမြေကြီးကိုအထံဒိနညင်းစင်ခြင်းမရှိဘဲအတ္တထေနတပ်ဖြတ်မှုမရှိဘဲဓမေနတရားတော်နိလံဖြင့်အပြည့်ဝစီယအောင်းနိုင်ခဲ့၍ဤဇဝေတ္တတိတိုင်းပြေကိုစုံမအုပ်ချုပ်နိုင်ပေ၏။ညမနှိစေမှုမရှိဘူး။တပ်ဖြတ်မှုလည်းမရှိဘဲနဲ့ တရားတော်နိလံဖြင့်တိုင်းပြေကိုအုပ်ချုပ်နိုင်တယ်ဘယ်လိုအုပ်ချုပ်တယ်လဲဆိုတော့သူ့မှာလက်နဲ့သုံးခုရှိတယ်အဲ့ဒီလက်နဲ့သုံးခုကဘာလဲလို့ဆိုတော့ဒါနာမဒသံယမဒါနာဆိုတာကတိုင်းသူပြည်သားတွေမှာလိုအပ်တယ်ဘာလိုအပ်တယ်လဲလိုအပ်တဲ့ပစ္စည်းအလုံးလူသားနိုင်တဲ့သွားအားရှိဥပမာမဟာသုဒ္ဓတနာစကြာမင်းကြီးတို့ဆိုလို့ရှိရင်သူရဲ့နေပြီးတော့အတွင်းမှာပဲရေကံမို့ ရနာခုနှစ်ပါးတို့ဖြင့်ကြီးချဲထားတဲ့ဥဒိနဲ့ပြီးဆောက်ထားတဲ့ရေကံပေါင်း၈000လေးတောင်လောက်ရှိနေပြီးတော့တခုအတွင်းအဲ့ဒီရေကံတွေကိုညနေကျန်အခါမှာတိုင်းသူပြည်သားမြို့သူမြို့သားတွေကအပန်းဖြေရန်ထွက်လာတဲ့အချိန်ခါမှာရေကံရောက်ပြီဆိုရင်ဘာအလိုရှိတယ်လဲအလိုရှိတဲ့ပစ္စည်းအကုန်လုံးလှူဒန်းပေးဟိုးအလိုရှိတဲ့ပုဂ္ဂိုလ်တွေကိုဟိုလှူဒန်းပေး အစအလိုရှိတဲ့ပုဂ္ဂိုလ်တွေကိုအစလူတန်းပေးရုပ်သာဆိုအဲ့တောက်ချင်တဲ့ဆွေရင်တောင်မှအဲ့လူတန်းပေးနော်ဂျီနီယာရောက်လာလို့ရှိရင်ဘာမှအလိုရှိတာဘာမရဘူးဆိုတာမဖြစ်စေရဘူးတိုင်းပြည်ကသူကအဲ့ဒီနီးစင်နေတဲ့အုပ်ချုပ်ထားတော့တိုင်းသူပြည်သားတွေမှာလူရာကိုရနေတဲ့အတွက်သူတို့ဘာရဲ့ပစ္စည်းကိုမတရားယူခြင်းနဲ့သိထားတယ်လေမရှိတော့ဘူးကိုကျင့်တိလာတွေကောင်းလားနော် ကိုကျင့်တိလာတွေကောင်းအောင်ဒါကတရားသောနိလံဖြင့်အုပ်ချုပ်ခြင်းလက်နဲ့တစ်ခုအလိုရှိတဲ့ပစ္စည်းတွေကိုအလွယ်တကူရနိုင်အောင်တစ်သိကြီးရနာကလည်းဆောင်ရွက်ပေးတယ်။ဇေကရင်းမင်းကြီးပိုင်းဆိုင်နေတဲ့အတွင်းအပအသုံးအဆောင်ပစ္စည်းတွေကလည်းများစွာရှိတယ်။ယရနာပေါင်းများစွာရှိနေတဲ့အတွက်တိုင်းပြည်ကိုအလိုရှိနေတဲ့ရိက္ခဝန်တန်းတွေကိုအလိုရှိနေတဲ့ရိက္ခကိုလုံလောက်အောင်ပေးနေတဲ့ဆွမ်းအားရှိ နောက်တစ်ခုကတော့မဒမိမိကိုယ်တိုင်ကငါးပါးတိလာဆောက်တည်တယ်တိုင်းသူမိသားတွေကိုလည်းငါးပါးတိလာဆောက်တည်သေးတယ်ဒါကသူတိုင်းပြည်အုပ်ချုပ်တဲ့လက်နက်တစ်ခုပဲနောက်နံပါတ်၃လက်နက်ကတော့တန်ရမမိမိကိုယ်တိုင်ကဥပုပ်သရင်စောင့်သုံးတယ်တိုင်းသူမိသားတွေကိုလည်းဥပုပ်သရင်စောင့်သုံးသေးတယ်စဉ်းစားကြည့်ပါအင်းဒီအိမ်မှာဆိုကြတယ်နော် ဒီဝါရိတ်ကလည်းအလုံးကြည်လည်နေပြီဆိုတော့သာဝနေကြီးတွေကြည်လည်နေတယ်ဒီလည်နေတဲ့ဒီအိမ်တွေမှာအိန္ဒုအိမ်သားအလုံးကနံပါတ်၁သူ့တယ်လို့ဘယ်လို့မှမသတ်ဘူးနံပါတ်၂သူ့ပစ္စည်းလည်းမတရားမယူကြဘူးနံပါတ်၃ကာမိတုမိစ္ဆာဆရာခေါ်တဲ့မိုင်းဖောက်ပြန်နေတဲ့ကာမမှကျင့်တယ်လို့ခေါ်ဆိုအပ်တဲ့အကျင့်တွေလည်းဘယ်လို့မှမကျင့်ကြဘူးအလုံးကိုကျင့်တရားသိကောင်းနံပါတ်၄ဖူးသားလည်းဘယ်လို
ဒီလိုဆိုရင်ဒီအိမ်သားဒီအိန္ဒုအိမ်သားတွေက
ကျူးနဲ့တူဂျီနုပြီးတော့ချမ်းချမ်းသာသာမနေရဘူးလားနေရနေတယ်ဆိုအားဖြင့်အင်းဒီမှာချမ်းသာမှုရှိတယ်လို့ယွာတူရလှမ်းကြည့်လိုက်ဒီယွာတူရသာအလုံးငါးပါးကြည့်လိုက်ကိုကျင်းကြည့်လိုက်ပြကြတယ်သူတဲ့တတ်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးသူပြည်စည်းမတရားယူတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးသူသားမြတ်ဖြစ်စီတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးမူသားပြောတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးမ
နော်နောက်တစ်ခုမြို့တစ်မြို့မြို့တစ်မြို့မှာလည်းဒီတိုင်းပဲမြို့သူမြို့သားအလုံးသုံးဖို့နေပဲမြို့နယ်တနေအလုံးအတွင်းမှာတည်ရှိနေတဲ့လူသားအလုံးကြောင့်အလုံးဟာဘယ်သူမှသူ့အတွက်လည်းမတတ်ကြဘူးသူပစ္စည်းလည်းမတရားယူတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးသူသားများလည်းဖြစ်စီတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးမူသားပြောတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးမူရင်းစေဝါမိဝဲတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဒီလိုဆိုရင်ဒီမြို့နယ်ချမ်းသာမလားဆင်းရဲမလားချမ်းချမ်းသာသာနေကြရအောင်နော်အဲ့ဒီလိုလက်နဲ့ကောင်းလေးနဲ့တင်းကြီးကိုအချုပ်ပြီးတော့မြို့နယ်တည်းမှာငါးပါးတိလမြင်ရင်ချမ်းသာတယ်လို့ဒီနယ်တစ်ခုမှလည်းဒီနယ်တစ်ခုအတွင်းရှိနေတဲ့ပုဂ္ဂိုလ်အလုံးငါးပါးတိလမြဲကြမယ်ဆိုရင်ဒီပြည်နယ်ဒီမချမ်းသာဘူးလားချမ်းသာကြတယ်ညဘက်ကဘယ်နေရာသွားသွားအန္တရာယ်ဆိုတာရှိမလားမရှိဘူးအမျိုးသမီးတွေဘယ်နေရာသွားသွားအန္တရာယ်ဆိုတာရှိနိုင်မလားမရှိနိုင်ဘူးမကောင်းဘူးလားကောင်းဒီကောင်းတယ်ကိုချင်းတိလကောင်းချင်းတိတိုင်းမြေတွင်ကြီးပါတွတ်တည်ရင်အတွက်အခြေခံအကြောင်းရင်းဖြစ်သလားမဖြစ်ဘူးလားဖြစ်နေတယ်နော်ကိုကျင့်သီလပျက်စီးကြပြီကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့သူပေါင်းနေထိုင်တဲ့အိမ်တိမ်ချမ်းသာဒုက္ခဖြစ်နေမှာမလားမဖြစ်နိုင်ဘူးလင်ကလည်းဖောက်ပြန်တယ်မရကလည်းဖောက်ပြန်တယ်သာသမီတွေကလည်းဖောက်ပြန်တယ်ဒီလိုဆိုရင်ဒီအိမ်မှာချမ်းသာဒုက္ခဖြစ်နေမှာမလားမဖြစ်နိုင်ဘူးယောတိကကိုကျင့်ပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့သူပေါင်းနေထိုင်တဲ့ယောတိကချမ်းသာဒုက္ခလည်းမဖြစ်နိုင်ဘူးကြီးပွားတုတ်တယ်မဟုတ်လဲမဖြစ်နိုင်ကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့သူပေါင်းနေထိုင်နေတဲ့မြို့နယ်တစ်ခုကြီးပွားမှုတုတ်တယ်မဟုတ်လဲမဖြစ်နိုင်ဘူးချမ်းသာဒုက္ခရောက်ဖို့လည်းအမတန်ခက်တယ်ယုံနေကနာဒီမှာအမတန်အလုံးရှုပ်နေလိမ့်မယ်နော်အလားတူပဲပြည်နယ်တစ်ခုသုံးဖို့တန်းကြီးတည်းဒီတိုင်းပဲကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ရဲ့သူပေါင်းနေထိုင်ပြီဆိုရင်ဒီတိုင်းပဲကြီးပွားတုတ်တယ်မဟုတ်ဖြစ်မလားမဖြစ်နိုင်ခုစကြဝဠာမင်းကြီးကတိုင်းပြည်ကိုဟုတ်ချုပ်တဲ့အပိုင်းမှသူကနံပါတ်1ဌာနနံပါတ်2မဒ္ဒခေါ်တဲ့၅ပါးတိလဒီလက်နဲ့ကောင်းတစ်ခုနဲ့သူကအုပ်ချုပ်သူကိုယ်တိုင်လည်း၅ပါးတိလမြဲတယ်။တိုင်းသူမိသားတွေကိုလည်း၅ပါးတိလမြဲအောင်ကျင့်ကြံကြိုးကုပ်အထုတ်စီတယ်။အထုတ်စီအောင်လဲသူကလူခံပေး။လူခံပေးတဲ့အတွက်ကြောင့်လည်းတိုင်းသူမိသားတွေမှာသဝဏီရေးကပြည်လည်နေတော့မကောင်းတဲ့ဒုစိုက်ကြီးကိုနှုတ်ကျူးခြင်းနဲ့စိတ်ထားကြည့်လိုက်တစ်ဖြည်းဖြည်းကင်းကကင်းကွာသွားတယ်နော်နောက်တစ်ခုကတော့တန်ရမမိမိကိုယ်တိုင်ဥပုသ္တရင်စောင့်သုံးတဲ့တိုင်သူပိသားတွေကိုလည်းဥပုသ္တရင်စောင့်သုံးစီအဲဒီလိုဥပုသ္တရင်ဥပုသ္တရင်စောင့်သုံးနေထိုင်နေတဲ့ပုဂ္ဂိုလ်တွေဥပုသ္တရင်စောင့်သုံးပုံနဲ့ပတ်သက်လို့ဘုသူတာလေးတစ်ခုဒီမှာတော့နည်းနည်းပြောပါမယ်နော်ဟိုရှိရခင်ဒုံကတော့ဥပုစောင့်နေဆိုတာကတော့ရင့်တွေ့ကြည့်မယ်ဆိုရင်တော့ဒီများကအဖိနေမှာစောင့်နေဥပုနေစောင့်ဥပုပ်အထွက်တည့်ရက်နေ့စောင့်ပြီးတော့တလမှာ၄သိန်းရှိတယ်ဆိုတော့ကတတင်းတတင်းမှာ၃ရက်၃ရက်ဆိုလို့ရှိရင်ဘယ်နှစ်ရက်ဖြစ်သွားလဲ၁၂ရက်လာဇန်၅ရက်နေ့စောင့်တယ်လာဇန်၅ရက်နေ့စောင့်ပေါင်းလိုက်တော့တလမှာဘယ်နှစ်ရက်လဲ၁၄ရက်ဥပုပ်စောင့်တဲ့ရက်တလမှာ၁၄ရက်ရှိပါတယ်နော်အဲ့ဒီ၁၄ရက်လုံးလုံးမိမိကိုယ်တိုင်လည်းဥပုပ်စောင့်တယ်လို့တိုင်းသူပြည်သားတွေကိုလည်းဥပုပ်စောင့်သုံးသေးတယ်နော်အဲ့ဒီလက်နဲ့သုံးခုဖြင့်တိုင်းပြည်အုပ်ချုပ်တာကိုပဲခုဒီနေရာမှာပြောနေတယ်နော်ဘောထုစေကျဝရမင်းကြီးသည်ဣမံသာဂရပရိယံတံသမုဒ္ဒရာအဆုံးပိုင်းချရှိသောဣမံပထဝီဤမဟာပထဝီမြေကြီးကိုအတ္တန္တိနဟိမံနှိမ့်ချက်မှုမရှိပဲအတ္တန္တိနတပ်ဖြတ်မှုမရှိပဲသမေနတရားသောနိလံဖြင့်အပြိဝိစီယအောင်ထင်၍ဣဇာဝတတိသောဥပ္ပိထံပြီတိုင်းပြည်အုပ်ချုပ်နေတယ်တရားသောနိလန်းနဲ့ဘရဝရီကိုညှိပန်းနှိမ့်ချက်ဖို့မရှိဘူးတိုင်းသူမိသားတွေကိုတပ်ဖြတ်ဖို့မရှိဘူးတရားသောနိလန်းဖြင့်အောင်နိုင်ပြီးတော့တိုင်းပြည်ကိုအုပ်ချုပ်နေတယ်နော်ဒါက32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ရဲ့စွမ်းအင်ကိုဖော်ပြကဲနာဇေခောပါဏာအာဂရသမနာဂရိယပပိစတိအရဟောတိသမ္မာသမ္ဗုဒ္ဓောလောကေဝုဝတိစေတော
ဘောထုသုံးသက်နှစ်ပါးသောရောက်ကြမြတ်တို့၏လက္ခဏာဖြင့်ပြည့်စုံသောသူတော်ကောင်းသည်အဂရတမအိယတိထောင်လူပေါင်းမှအနာဂရိယအိယမထောင်သည့်ယဟန်ပေါင်းတို့သတိပပ္ပဇ္ဇတိအကေရွေဝင်ရောက်ရခြင်းဟံပြုခဲ့သည်ဖြင့်လောကီလောကနှင့်ရဟန်းလူနာပြမတတဝါတို့၏မြတ်သောအလူပုဇောထုကိုခံယူတော်မူတိုင်သော နာမတံဘုဒ္ဓသင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပြင်ကြသည်ဟုသောမြေရန်တရားငါးပါးတို့ကိုဆရာမကိုတရားပူညာဖြင့်မိမိအလိုလိုကိုယ်တော်တိုင်းဖွင့်ဖို့သိမြင်တော်မူတတ်သောဝိဝတ္တိသတော်ကိလေသာအပိတ်အပင်ကိုဖွင့်လင်းဖြည့်စည်းပြီးတော့ဖျားခြင်းသည်ဟောသည့်ဖြစ်နိုင်၏ဤသုံးသက်နှစ်ပါးသောရောက်ကြမြတ်တို့၏လက္ခဏာနှင့်ပြည့်စုံနေတဲ့သတော်ကောင်းက လူလောကမှာငြင်းဝင်ပြီးတော့လူလောကကိုဆုံးဖြတ်ပြီးအရာတိတော်လူပေါ်မှာအရှောင်ခွာ၍အရာမထောင်းတဲ့ဟန်ပေါင်းတို့ဝင်ရောက်ပြီးရှင်ပြုခဲ့မယ်ဆိုရင်လူနာမြတ်မသားတော်တို့ညတော်အလူပုဇောသူကိုခိုင်းတော်မူတတ်တဲ့သိသိသိတတ်တဲ့သင်္ခါရသရကရယုတ်တရားနန္တရားကျောင်းကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရားတွေကိုသင်္ခါရလို့ခေါ်ပါနော်ဝိကာရသရကရယုတ်အတုတွေထဲမှာပါနေတဲ့ဝိကာရရဲ့၅မျိုးပဲ ဟုတ်တယ်မဟုတ်တယ်ဒါကမင်းညတရားကဝိညာဉ်ဥပ္ပဝိညာဉ်အဲ့ဒီသင်္ခါရဝိကာရလက္ခဏလက္ခဏဆိုတာကတော့ယုတ်အတုထဲမှာပါဝင်နေတဲ့ဥပ္ပဇ္ဇယတန္တတိသရတာအနိစ္စတလို့ခေါ်ဆိုအပ်တဲ့ဖြစ်မှုတည်မှုပြတ်မှုယုတ်အစစ်တို့ရဲ့ဖြစ်မှုတည်မှုပြတ်မှုယုတ်ကလေးတွေပဲနော် အဲ့ဒီပေါင်းလိုက်တော့၅ခု၅ခုညီရတန်တရား၅ပါးသိသိသိတတ်တဲ့ဉာဏ်တော်မြတ်ဖြင့်ထိုးထွင်းသိရမယ်တရားလို့ခေါ်ပါတယ်အဲ့ဒီသင်္ခါရဝိကာရလက္ခဏနိဗ္ဗာန်ပညာတိဟုသောညီရတန်တရား၅ပါးကိုဆရာမကိုတရားပူညာဖြင့်မိမိအလိုလိုကိုယ်တော်တိုင်ဖွင့်ဖို့သိမြင်တဲ့မန္တရာဝဇင်းရဲ့ဒုက္ခရဲ့အပိတ်အပင်အစီအတာဖြစ်နေတဲ့ကိလေသာအပိတ်အပုံတွေကိုဖွင့်လှစ်ဖြည့်ဆည်းနိုင်တဲ့ကျွမ
အကြောင်းလေးရှိပါတယ်နော်ဘာအကြောင်းလဲဆိုတော့ဦးဇင်းတို့တာဝတိမြို့အတွင်းရွာထဲမှာလူကြီးကစကားပြောကြတယ်ဒီဃာရကမရင်းအပြင်မှာယတနာစကားလေးတစ်ခုဖြစ်နေတယ်ဘယ်လိုဖြစ်နေလဲဆိုတော့မိမိရဲ့အိမ်မှာအိမ်သူအိမ်သားအချင်းချင်းပဲဖြစ်စေသို့မဟုတ်အိမ်တကားဝမှာမိစေအပေါင်းအသင်းတွေနဲ့တွေ့လို့ပဲဖြစ်စေသို့မဟုတ်တဲ့ကိုစီရရတယ်မှာတခုနဲ့တူနဲ့တူတွေ့ကြုံကြတဲ့အချင်းခံပါပဲဖြစ်စေအဲ့ဒီလိုပေါ်လေကြုံနဲ့ဆုံတဲ့နေရာတွေမှာတို့ကထိုင်ပြီးတော့စကားဖြစ်စေဘယ်လိုဖြစ်စေတယ်ဆိုတော့မြတ်စွာဘုရားမှာလက္ခဏာတော်ငယ်80ရှိတယ်ဗျာမပပလို့ခေါ်တဲ့ယောဂီရော6တွေကလည်းခန္ဓာကိုယ်မှာအမြဲတမ်းထွန်းလင်းတည်တယ်နေတယ်32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာတွေလည်းရှိနေကြတယ်ဒီတော့ဒီ32ပါးသောယောဂျာမြတ်တို့ရဲ့လက္ခဏာ80သောလက္ခဏာတော်ငယ်6သွယ်သောယောဂီတော်တို့နှင့်ပြည့်စုံနေတဲ့ဘုရားရှင်ရဲ့ရူပကာယတော်ကိုခုမြော်ကြည့်မယ်ဆိုရင်ဘာနဲ့တူလဲဆိုတော့သဗ္ဗပါဠိဘုံလောဝိယပါရိသတ္တကောပင်လုံးကျွ့ပွင့်နေတဲ့ပင်လေကတိပင်ကြီးနေလဲသိတူတယ်နော်ပင်လုံးကျော်ဝဝေဆဆာကြီးပွင့်လင်းနေတဲ့ပင်လက်ကတိပင်ကြီးကိုလှမ်းကြည့်လိုက်ရင်အမတန်ကြက်တည်းမင်္ဂလာရှိသလိုယောဂီတော်6တွယ်လက္ခဏာတော်ငယ်80 32ပါးသောယောဂျာမြတ်တို့ရဲ့လက္ခဏာတို့ဖြင့်ပြည့်စုံပြီးတန်ဆာဆင်ထတဲ့ဘုရားရှင်ရဲ့ရူပကာယတော်ကိုလှမ်းပြီးဖူးမြော်လိုက်မယ်ဆိုရင်အမတန်မှတင့်တယ်ဝိကတိတံမိဝကမလဝနံအစွမ်းကုန်ပွင့်နေတဲ့ကြာတော်ကြီးတစ်ခုကိုလှမ်းကြည့်လိုက်ရင်ကြက်တည်းမင်္ဂလာအပေါင်းဖြင့်ပြည့်စုံသလိုအထွတ်အထိပ်ဗြဟ္မကျတော်ကြီးဆိုကြတယ်နော်ဝဇ္ဇဏီပေါ်သည့်အထိအကုန်လုံးအချက်တရားရှိတဲ့ဗြဟ္မကျဘတ်တွေအကုန်လုံးအစွမ်းကုန်ပွင့်နေတဲ့ကျတော်ကြီးတခုလှမ်းကြည့်လိုက်ရင်အလွန်ကြက်တဲ့မင်္ဂလာအပေါင်းဖြင့်ပြည့်စုံသလိုလက္ခဏာတော်ငယ်80 32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာယောဂီတော်6တွယ်တို့ဖြင့်ကွန်ပျူတာံပဲတင့်တယ်နေတဲ့ဘုရားရှင်ကိုလှမ်းပြီးဖူးမြော်လိုက်ရမယ်ဆိုရင်အမတန်ကြက်တဲ့မင်္ဂလာအပေါင်းဖြင့်ပြည့်စုံကြီးကသွားတွေ့ရနာနာယရဏဝိစိတံဝိယတောနာဒောရဏံရှေ့တုန်းကတော့နန်းတော်တွင်နေမှာအသုံးပြုတယ်ရွှေတိုင်ကြီးတွေရှိကြတယ်သူ့တိုင်တိုင်ဆိုပြီးခေါ်ပါတယ်ဒီတိုင်ကြီးတွေကိုကြည့်လိုက်ရင်ယရဏအမျိုးမျိုးနဲ့စီချေထား
နန္ဒရင်းကိုပြုံးနေဝင်သွားလိုက်မယ်ဆိုလို့ရှိရင်ဒီရတနာအမျိုးမျိုးစီချင်ရထားတဲ့ဒီရွှေတုတိုင်းတန်ကြီးတွေကိုလှန့်ကြည့်လိုက်ရရင်ကျက်တယ်မင်္ဂလာအပေါင်းဟင်ပြည့်စုံနေသလိုပဲအလားတူပဲသုဒ္ဓနာဘာသာရောက်ကြမြတ်လို့ရလက္ခဏာရှိစေတော့လက္ခဏာတော်ငယ်ရောင်းကြီးတော်၆တွယ်တို့ဖြင့်ဂုံပြုစံပဲတင့်တယ်နေတယ်ဘုရားရှင်ရဲ့ရူပကာယတော်ကိုလှမ်းမြော်ပြီးဖူးမြော်လိုက်ရရင်အမတန
ကျင့်တရားအပေါင်းတို့ကွန်မြူစံပဲတင့်တယ်နေတဲ့ကောင်းငင်မြင်းကြီးကိုလှမ်းပြီးကြည့်ကြည့်လိုက်တဲ့အချိန်ခါမှာအလွန်ကြည်နူးဝယ်ကောင်းတယ်လို့ပဲအလားတူပဲသုဒ္ဓနာဘာသာရောက်ကြမြတ်လို့ရဲ့လက္ခဏာရှိစေတော့လက္ခဏာတော်ငယ်ရောင်ကြီးတော်၆ွယ်တို့ဖြင့်ကွန်မြူစံပဲတင့်တယ်နေတဲ့ပြည့်ရှင်ကိုလှမ်းပြီးကြည့်လိုက်ရရင်လည်းအမတန်ကြည်နူးဝယ်ဖြစ်တယ်ကြည့်ရှုလို့မောဟနဲ့ကွန
ဝိဒါဝမနာပြန့်လင်းပြည့်စွာလျက်ရှိကြကုန်သောဝိဖန္ဒမနာတစ္ဆပြတုံလုံးလျက်ရှိကြကုန်သောသဗ္ဗနာရံသမီးရောယောင်ကြည့်တော်ချောင်းသွဲတို့ကိုမုံစံတော်လှလျက်ရည်ဝိယအလွန်လျင်တော်ပဲတည်တည်တော်မူပါ၏။ဒီနော်ရှင်းစေတော်လက္ခဏာတော်ငယ်သုံးဆန်ဓမ္မတော်ရောက်ကြမြတ်လူရဲ့လက္ခဏာတော် 60ရောင်ကြီးတော်ကြီးဟိုပြည်လိုက်ဒီပြည်လိုက်တစ်ဖြတ်ဖြတ်နဲ့တုံ့ဆောက်ပြီးတော့နော်ရောင်ကြီးတော်ချုပ်တဲ့ကိုလှုပ်ပြီးတော့ကွန်ပျူတာပဲတင့်တယ်နေတဲ့ကျန်းရှင်ရဲ့ရူပကာယတော်ကိုလှန့်ကြည့်လိုက်ရင်အတိဝိယတော့ပဲဒီအလွန်ကိုတင့်တယ်တဲ့ဒီကကြီးတွေဒီငွေကြီးတွေမဖူးခြင်းရအောင်ဖူးမြဖို့တောင်းလဲပါတော့မဖြစ်လို့လဲဟမ်မဖြစ်လို့လွှဲကြဘုဒ္ဓလောကမဟုတ်ပုံမှန်ဘုန်း
ဘုရားရှင်ရဲ့သာသနာတော်နောက်ပိုင်းတိဟောခိကြမှာကျွတ်တော်ဝင်ခွင့်ရကြတယ်။ဘာကြောင့်လဲ။ဒီမိဇ္ဇာကျွတ်ပါစို့နော်။ဒီမိမင်းသားဥဆောင်ပြီးတောထွက်တဲ့တောထွက်ပွဲကြီး။ဟာရိပါလဇ္ဇ။ဟာရိပါလမင်းသားဥဆောင်ပြီးတောထွက်တဲ့တောထွက်ပွဲကြီး။ယောဂရဇ္ဇ။ယောဂရမင်းသားဥဆောင်ပြီးတောထွက်တော့တဲ့တောထွက်ပွဲကြီး။အဲ့ဒီတော့ထွက်ပွဲကြီးတွေမှာသူတို့ကမပါကြဘူး။အဲ့ဒီအချိန်ခါမှာသူတို့ကပတ်ဖြစ်နေတယ်။အခါသမားတွေဖြစ်နေကြတယ်။သူများတွေတောထွက်တဲ့အချိန်ခါမှာတိုင်းပြည်မှာသူတို့ကကြံရင်ခဲ့တယ်။နောက်တော့သူတို့ကြီးနေရတာအခါသမားတွေကြီးသူ့နေရတော့ပြင်းလာတာနဲ့နောက်မှာသူတို့ကတောထွက်သွားတယ်။တောထွက်တဲ့အချိန်ခါတုန်းကနောက်ကြခဲ့တယ်။ကောင်းမှုကုသိုလ်ပြုစဉ်အချိန်ခါကနောက်ကြခဲ့တယ်။အဲ့အတွက်ကျွတ်တန
ီတဲ့ပို့ပြီးတော့နောက်ကြကုန်ရတယ်နော်။ဒါကြောင့်ခုထိမညွတ်ကြသေးတယ်လေသူတယ်။ကဲကောင်းမှုကုသိုလ်ပြည့်စုံအချိန်ခါတုန်းကနောက်ကြခဲ့တဲ့အဲ့တည်းအလွန်ကုန်းကန်ကြီးမားတဲ့အလွန်တင့်တယ်တဲ့ဘုရားရှင်ကိုဥစဉ်တို့မဖူးတွေ့ရဘူးပေါ့နော်။ကဲအဲ့ဒီစကားလေးတွေကတိုင်းသူပြည်သားတွေမြို့သူမြို့သားတွေရဲ့စကားကြားထဲမှာဖြစ်နေတယ်နော်။ဒါရင်လားဆိုတော့မကတိဘုရားဘဂဝန္တောသာအိမိနာနာမကမေနဣဒံလက္ခဏာနိဗ္ဗာတံတိကတိတံနတ္တိ။ဘဂဝန္တောသာဘုရားရှင်ကိုတော်တိုင်းကလည်းပဲအိမိနာနာမကမေနဤအမည်ရှိသောကံကြောင့်ဣဒံလက္ခဏာဤကဲ့သို့သောလက္ခဏာတော်သည်နိဗ္ဗာတံဖြစ်ပေါ်၍လာရပေ၏။ဤဒီဤသို့လျင်ကတိတံဟောကြားတော်မူအပ်တဲ့တင်နာတော်သည်နတ်ထိမရှိသေးပေ။ဘုရားရှင်ကိုယ်တော်တိုင်းကလည်းဤမိသောကံကြောင့်ဤမိသောလက္ခဏာတော်ဖြစ်ပေါ်လာရပါれဆိုပြီးတော့တိတိကျကျဟောကြားထားတာမရှိသေးဘူး။ဒါပြင်းနဲ့လုံးလုံးမရှိဘူးတော့မဟုတ်ဘူး။ဟောကြားချက်ရှိတယ်တလို့တော့ရှိတယ်။ဘယ်လိုရှိလဲ။ယာကုအုံလုံးကမ္မတံပိပန္နကတိစုပတ္တမတ္တဝဘုဝေတိနာပစ္စယယောဥပ္ပိသတိတိဘဂဝတ္တဝုဒ္ဒံယာကုအုံလုံကမတ္တံပိသဇွံမြသောယာကုကိုသော၎င်းကတိစုပတ္တမတ္တံဝါယာကုအုံလုံကမတ္တံပိတယောက်ချုံမြသောယာကုကိုသော၎င်းကတိစုပတ္တမတ္တံဝါသဇွံမြသောသွမ်းကို၎င်းဥပ္ပိရှင်ယခင်အခါ၌ဒိဏပြည့်စရာလှူဒါန်းခဲ့ဘူးခြင်းဒီဟုသောအကြောင်းတရားကြောင့်
ဒီကတော့သောသနာပါတော့ယောက်ျားများတို့ဤလက္ခဏာတော်သည်ဝါရှိစေတော်လက္ခဏာတော်ငယ်သည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာရပြီဤသည်ဤတော်ဘုရားဝန္တံမြတ်စွာဘုရားသည်ဟောတာဟောကြတော်မူအပ်ပါပြီ။ဒါကတော့ဥစ္စေတော်အချင်းချုပ်ပြီးပြောတယ်စကားလေးပါနော်။ဥစ္စေတော်မြတ်စွာဘုရားသည်ကျွတ်ထိုက်တဲ့ဝေဒနီဝေနီယတ္တဝါတူကိုရရှိပြီဆိုရင်ဥပမာဆိုကြပါစို့ရှင်ရတ္တတို့လို့ပေါ့နော်။မြတ်စွာဘုရား ပထမဝါမှာဗာရဏသီတိဣဇိတိပရဏအမိယတဲ့အမိဂရဝန်တော်မှာပဲဝါစုဝါကတ္တမူပါတယ်။အဲ့ဒီဝါစုဝါကတ္တမူတဲ့အချိန်ကမှပြစ္ဆဝတ်ကြီးငါတို့ကိုချေချွတ်ပြီးတဲ့နောက်ထိုးပါတယ်မှာပဲ။ယန္တသရောသာအမှုရှိနေတဲ့မိတ်ဆွေ၅၀တို့ဘုရားမူဘုရားရှင်ထံရောက်လာတယ်။ယန္တသရောသာကအရှင်ဆုံးတော့ရောက်လာတယ်။အဲ့ဒီလိုကျွတ်ထိုက်တဲ့သရဝတ္တမူရရှိပြီဆိုရင်မြတ်စွာဘုရားကတချို့ပုဂ္ဂိုလ်တွ
Gadadila, Gadadaga, Gadagamana, Adinua, Gatamega, Gatazadi, Tanan is added, the Yazaga, Dilan is added, the Yazaga. Dega Gadakore, Nabi, Yogyo, Naya, Dugri, Yogyo, the Yazaga, Gamana, Adinua, Gatakore, Gamagoni, Sunday, a big group of Yadi, the Yazaga. Biroma Nikami, Anitana Gata Nikama, Dello, Possum added. He and he don't look on Gosonga, he doesn't have one way of him. Yes, he's named it a Judea. Erigan is the same, dear Biroma. He likes in the Marie, then you go, we but not get any good since the Hobby and now don't take a mega gata to be the men and Punyan on the other guy as in the Hobby Bar. Eri Bosa and then Holiday at Kinkamadi Tanagan Yola, he said, the Tony Yamamias of Yabelu Holly. And he logged in the Gadamba Dinjedi, Mara Damba Dinjama Damba Dinjagawati, Damba Day. Bawanga Baraminyan and Bisega Bodinyan, Abi Dambodinyan and Dedi Tana Tana Diadi got logging log at night. The Gadamba Din, the Jami, a season go level, Dedi, Biswan night. Mara Damba Din, Mammy, a season go the level, Dedi, Biswan night. Jama Damba Din, Jama me, a season go the level, Dedi, Biswan night. The Gawadi Damba Din, Sijavari me, a season go the level, Dedi, Biswan night. Nawaga Barminyan and Dawaga Barminyan go level, Dedi, Biswan night. Biziga Bodinyan and Biziga Bodinyan go level, Dedi, Biswan night. Abidam Bodinyan, Abidam Bodinyan, Omya go level. What the madam body in Yanomia go level, the deepest one name E. Tanazra Logama, the German sees Ingola Biswan Nene, Mammy sees Ingola Biswan Nene, Jumami at Ingola Biswan Nene, the Jeremy at Ingola Biswan Nene, Bavaga Barmi Yangola Biswan Nene, Biziga body in Yangola Biswan Nene, Lama the body in Yangola Biswan Nene, so as she decided to look here for that. အဲ့ဒီအချိန်မှာစေဂျေဝရမေရဲ့အခြေအနေကိုပြီးဆုံးနိုင်တယ်ဆိုတော့ခုနကပြောခဲ့တဲ့အတိုင်းစေဂျေဝရမေတို့မှာ၃၈ဘတ်တော်ယောက်ျားမြတ်တွေရဲ့လက္ခဏာနဲ့မပြည့်စုံဘူးလားပြည့်စုံနေတယ်နောက်တစ်ခုသမ္မာသမ္ဗုဒ္ဓဉာဏ်ကိုလည်းပြီးဆုံးနိုင်တယ်ဆိုရင်39ဘာသာရောက်ကြမြတ်တွေရဲ့လက္ခဏာကိုပြီးဆုံးနိုင်တယ်ဆိုတာလည်းပြည့်စုံပြီဖြစ်သွားတယ်အဲ့ဒီလိုအကျဉ်းချုပ်ခေါ်ထားတာတော့ရှိနော်အဲ့ဒါကဘယ်လိုကံညော့ပြီးဆုံးနိုင်တယ်လို့ပြီးတော့ရာဂုလေးတယောက်ချုံမြတ်လောက်လောင်းလှူခဲ့ရင်လည်းဒီဒါနကုသိုလ်ကပြီးဆုံးနိုင်တယ်ဆုံးနေတဲ့ဇွန်းလောက်လောင်းလှူခဲ့မယ်ဆိုလို့ရှိရင်လည်းဒီလိုကုသိုလ်ကပြီးဆုံးနိုင်တယ်ဆိုပြီးတော့ဒီလ
ဒီလိုချင်းနေသံဃာမင်းစလို့ချင်းလူစုကသင်္ခေတ္တမှာဆန်းထက်ပြီးတော့လောင်းလို့တော့ပါ့မလားအဲ့ဒါစဉ်းစားကြနော်ပြောင်းချောချောမလို့ကောင်းမှုဒါနနော်ရိုးရိုးတည်တည်နဲ့လူတိုင်းရသူကသာပြညွတ်တညံအဋ္ဌိယဇဉ်နှိမ့်တဲ့သွားအာဒီဒါနမှာရှိနေတယ်သို့တော့ဓမ္မမင်းရဲ့စည်းစိမ်တို့သာပြညွတ်တညံတို့ကိုဒီဒါနတစ်ခုတည်းကြောင့်ရတယ်ဒီလိုတော့မဆိုလို့ပါရမီ၁၀ပါးထဲမှာဒါနတစ်ခုပါနော်
Parami sebari madana daku banire edu di dana di. Tapi noda nyango ya on jizu piu pesenja suhari du makire belu shidra lu miro. Tapi noda nyaya sawu pide parami nego pijine cinkama. Dana daku baro di dana go pijine suyin dana piu medro goma lutia shima shulu ya. Luba wadure edin pini yin di bogoma dana parami bobiro jizong tuan. Ani luba wadure edin pini yin de. Wago yati o didana riga panti pini yin. Nandaku droga panse sinna jale diluri paninja pasuri jale kenugata dagama agadi yenada imani laknani nifa dandi tata lunado isyade sopita muda miaswa fyadi kengkama abe amishi dokanko agadi nuko juga bule dani miaswa fyaha belukka nimiyam juga bule dure Yena yin yugere gangi hudo ajongtia jo ada tofya shin a Imani lakana ni idong zahna bhagongdo yogya miyadu yi lakana do di nipadan di nipadan pipo yue ni jaya badani Pelu gani ma miyaswafya turangkelo idong zahna bhagongdo yogya miyadu yi lakana riga jizu niya badale subito Dauti miyo adbimha sunibwe liba dero kaka miyam miyam pini jaya Jenjian ini nak guna mereka le, tahu di mewujud sungguh wenye jengka mah, tahu di mewujud mewujud aje, dia dah nak suri ni dah kau duga jaga, jaga le aja mewujud aja dan jengka bi, jujur saya utar jengja, jengja le jengka jero mah mewujud aja, guna guna, guna guna mewujud le aja di lakna tuh dah guna mewujud aja tapi lo, oh, no, oleh dia jengka mah, tuh dah sabda yang jam jadu ya lakna ni, bi zoom ni dia dorongan tuh ha, ia di dalam lubang mah ni kan mesuhi sejauh ini mimpi. Yang di dalam lubang mana ni kebenar? Badan abang tu wujud bising yang juga mem. Yang di dalam lubang pun sungguh bida. Badan abang tu wujud bising yang juga mem. Siapa siapa mana? Tapi ni orang zaman zaman muda siapa siapa ni? Jilu suri. Tengah ini rumah ini cuma tiga. No. Tuan tuan pada yang jam jadi elak na. Agak lama bising dong ni ni bahasa. No. Bising yang pide kan lili gula mimiru curang bom kau muka. No, dah mimiru kak, kena kak. Buat dekuk mah asenda ni ni, baca ni. Buat dekuk mah asenda ni ni ni, baca. Mimiru ye, tiga, mimiru ye, kan ni dekuk. Asenda ni mah om mimiru kak, curang bebo, dure. Mimiru kak, mimiru ini, pamiru ini, tiga, kiri ni. Ni tengin baca ni, so ini, alam asenda ni ni je, buat dekuk ni apa na? Ni apa, no? So dah. Kau ini gubjo ni raga, bawa gubjo dah memang zizin ya tiga nasi orang orang. Bawa angga lumiau ini adve, luji mana suvi mana lumiau jang jenis itu, macam ni zizin. Zendam ni mana bawa mah, ini jasa ya rane, zendam ni ni le bawa dekum mah, ini jasa ya rane, ini aku tanda ni saja, ni baga ni ya raga, ni ni makan dah bula, makan dah es kopi bar, no? Kanan itu masih lagi ngajar, mimiru kan? Tanda rasa itu, dibawa masuk orang lupa ni, kau semua jual kerja kerja, kau semua pial ni ni cai semua. Tuh, tanda rasa itu lah semua malu ni dia, besar kerja. Ah, juga pial tu bani dia mimau jauh, besar kerja jual. Cerungan pemilu jauh kerja, hujan leh hujan lama hujan lama dia boleh, no? Siapa siapa jual jual ni dia, segala itu kunci. Cerungan pemilu itu kini lo kawal. Eri kini korang puni kan dorang tu, tu kan jangan jauh mac, jauh thayni le. Tu luna mereka ubah, ubah je dia kini kerja tu tu kini ubah tu biro kerja. Eri kini ubah kan jauh tu kalau mana lelaki selusin tu kan fajar le. Ha, ngaga piala subhan ni le, mewah jawa tu kan, di sana kena kena jual. Piala subhan ni mewah jawa biro tu kan balut le, jauh mac ye. Jauh dekat rumah, lebih sahina biasa bannya, mian juga berjual. Lepas garo, jauh melayat dek, lep lep. Tiada, ia teman ni apa? Nenek mimin kala, mimin kala yang kajar. Ia di muka anda biro, jauh ini dua biro. Kala itu kajar atau apa le? Bahaya dulu dia, ia teman dia. Numa deji, ye ma deji, nunga ya, nama si dong piawa. Piyabon nao, dhut niyao nao, khinyibhao suvi pati lojo. Ayira khinyibhao ka jindare, yadama na gongata ngā yin jo me suino, ngā nao ma jo me suino, ma turo pao li ngā piyasu mabha nao uso kwa pipa.
Ari lupa juga. Pihak suruh bandar tapi ni pihak si jang jenis ni kau macam ni pihak siapa? Nih. Nih bandar lojin ni lupa zaka jual ni bandar jang jenis ni kau macam ni kau sendiri jual macam ni kau ya mana? Macam ni. Macam ni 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 kau. Wah tak suka macam ni kau. Lekan ya ram. Lekan ni tinggal mari wah ni ni amir nak kunci. Ni ni amir nak kunci ni. Ni kau macam ni kau. Amir baga ni biru ni ni jini ya ini ni ni rakan dah. Nenek kanara lu jual apa? No, kau ni lu, mau jual apa? Macam lu le? Macam itu tu mian ni, ni kau ni pilih pilih baju. Yang siapa suka tu bawa dah, ikan si tu lu. Bawa itu tu mian ni, ni kau ni pilih pilih baju. Bawa kau mian, apa yang macam mana buat tu? Mian siapa yang kau dah? Baca mana? Emelnya sendang mian ni le, lu loga lu cahaya baju. Naloga nacahaya baju. Kadi nari ni ada duka si me, hua ada duka si me. Nayare dukkha shime, tiyare dukkha shime. Nimiga raga maginire bhagwata uchikame swinle. Padwa tamidwa tanidwa midwa po. Jisi adwa. Tongyare dukkha rishime, pusuyare dukkha rishime, hojuyare dukkha. Kusinyare dukkha shime, sisinyare dukkha shime, vinswa puvanyame dukkha rishime. Tiro, amadan chanda bhavi sore lupwa daku, tomho nabwa daku kukwe. Lan jilade chenkama dukkha riga gono atvata dhara. Tanya, bawa hutan mian di, ni ngan mian pilihan siapa di, bawa gong mian, ngan pilihan macam mana bawa, sebila mian sudah ada semua cawan. Tapi ni ni mian nak kunci dia nak gawat, tanda lagi kalau semua melukai dia dia, pokok dia adat, mian tanda lagi yang jom pilih dia jenis ni kalau mian sudah dia, hobi cawan, no, hari jenis ni dia malinya home, dia home ni dia, lakukan dalam ni, cukup cawan ni, kita ni lakukan dalam mah. Nampak dia mian sofia ya, dosa nak faham dalam kenari dia kan? Nampak dia lakukan apa le? Tuh berdiri tidak pada lakukan, no? Kongsuan tidak, siron tidak lakukan. Kongsuan tidak siron seraga balai lumi. Mian sofia di meja itu hujan kau nenai de, cengkam ni mian sofia tidak siron tidak. Lakna we, no? Nya zwa bhyat shibhwa ka nena ji sohin, jya mhoga si si, meji mhoga si si, nena bhi shiro si, nini nya nya akun ti ni. Kutama bhokore jilai ma shiro si, anangpa ma ti de, shibhyapa ma ti. Lekong ma luchin le, luni dat. Lekong ma tachanga ti bhi ma tachanga luchin le, luni dat. ยะสวาพยาชิมะอะริปุญญามิโยมะหุนะทีละนี้ลักษณะเนี่ยปัตตะปิยะสวาพยาไปดูข้อเลยยามีเป็นขเวตัตถะกะโตปุริมังสาติปุริมังบ่มปุริมังนี่เกตะปุพเพมนุสสะพุทโธธัมมะโนฐานะธัมมะธานะหอติกุสลิตุตะเมตุอะโหติตะธัมมะธานะกายะตุสรีเทวสีตุสรีเตมโนตุสรีเตฐานะตังวิภาเกติละธัมมะธานะอุปโภตทุปะวะติ Madhya-daya-vidhi-yadaya-dhamenya-daya-bhimenya-daya Kule-sita-basa-hi-daya Vinyatri-nyatri-dusa-di-kudre-du-dumidu Vikhave-dangra-vekho-shule-shisha-gonto-prita-liva-chita-chita-mido Tata-gata-tata-gata-ami-yara-mudo-dino-siyang-afyadi Purimansa-de-se-mukhaya-sati-nai Purima bong se pshikhaya bhoa nai Purima nikita se nithaingkhaya bhoongtha na do nai Bhobhe mnodha bhodha dhamana se lupshe se achinkha ka la dhonga Kudle du dhame du kudho diya do nai Kudle du dhame du dhudrai diya seva hu khaswa da kudho diya do nai Dhanla dhamma dhano miyam miyam jwa saudi ta adha sita shidi hodhi pshikha bhulevi. Shibhuwa, no? Shishibhuwa riba. Kunna sumpu miyam jwa pshya pshita bhuwa matahmi bho. Shishibhuwa riba dhunga. Shishinikaya sadi, shishinikaya bhuwa. Ari bhuwa riba. Lupshisin achenkha dhunga. Tudrai diya di. Kambu tudrai diya seba go jine achenkha ma. Nyemiyan khaingan de seitan de saudi bido jengere shosho bobo mohobu khaingan nyemiyan saudi bido jengere karela magadeyu no
काया दूसरी दे काया दूसराई दिया नहीं लगाओ वजी दूसरी दे वजी दूसराई दिया नहीं लगाओ मनो दूसरी दे मनो दूसराई दिया नहीं लगाओ धना दाऊ ये भागे विगं लूटन जिन खो जाऊं विवं जिन नहीं लगाओ दीला दमादा ने दीला को सौदी जिन नहीं लगाओ उबो दत्तु बावा दे उबो जिन दों जिन नहीं लगाओ मंदिया दाया अमी गोपी जो लो जो जिन नहीं लगाओ दिया दाया अफा गो जुजु लो जुए जिन नहीं लगाओ दामिन्या दाया यहां दो दो आ जुजु लो जुए जिन नहीं लगाओ यमिन्या दाया पौना दो आ जुजु लो जुए जिन नहीं लगाओ कुले अम्यो अन्वे जिदा बसाई दाया अदे गोंदिका अभी जिम्या दो मुदो पोगो दो आ जुजु लो जुए जिन नहीं लगाओ इन्या दरे दो सादी कुले दो दमे दो लोंगे मिम्या दो अधिक गुदला अमीया दे गुदो दिया दो नहीं लगाओ आओ ठीठा तो मादानो मसों मने सौदी था अदो सीठा फिर जुजिले सीधी हादी फिखे भूले भी काया दूसरे क्या दिगो फिजी ने लिया मावे फिजी काया दूसरे ठीठा वाले ना गादू देखो मदा फुल शौंजे में गादू भी थी मदिया मेयो फुल शौंजे में गादू दामियारी मचे सी फुल शौंजे में ที่สิทธิ์ครับก็ได้ตรัสตรงมาที่ก็ได้ตรัสเนี่ยตรงบางคนพิจารณาเนี่ยมาเป็นพิเศษวจีตรัสเลยว่างาพูดได้เบรมะไม่เปล่ากูงาเจนเนี่ยงาคงได้เนี่ยสึกะนี่เบรมะไม่เปล่ากูงาเจนเนี่ยสึกะเบรมะไม่เปล่ากูงาปิ่นพี่เนี่ยสึกะนี่เบรมะไม่เปล่ากูสึกะคิงๆนี่ไม่ชอบดีพี่เจ้ามันเลยไม่จองดาลุเปล่าเลยอะไรมูดาเปล่าบ่ครับไม่ต้องกู นี่จักก็ไม่ตั้งใครมานะนั่นแหละกูมโนตุสรีจักมโนตุสรีตรงมาตู้ตะกูตับบ่กระหม่ำไม่สนใจกูรู้บ่ได้หญิ่บันนี่เสพบ่เมี้ยยิงแกจักบ่เปาะบ่ซอบ่ปิบ่เบ็ดบ่ไม่สนใจมาอยู่เนี่ยอยู่เรียนกูเล็กขันจินตรงบ่กระหม่ำไม่สนใจกูติ๊กมาคิงๆนี่ๆชอบดีครับนั่นแหละกูฐานะตางวิบางนี้ อลุฑานะอยู่เนี่ยญาติมาขอจังเวบันเนี่ยญาติมาต้นสุดเนี่ยสิทธิ์ก็ไม่มีไม่มีวงนี้ดิปุญญะคุบีมาตะคุบเปาะตอบนะทีละตมะดาเนี่ยอุโกทีละโกบาทีละเสบาทีละซะเนี่ยทีละเนี่ยก็ชอบดีเนี่ยญาติอุโกจินตรงเนี่ยญาติไอ้เนี่ยญาติมาแล้วเบร่มาตีตักกูต้นสุดตัวหมดไม่มีสิทธิ์กูคังอยู่เนี่ยแท้ต้นสุดเนี่ยตีตักเบร่มามวยกูคังเงินเมี้ยเนี่ยก็ไม่กูตัวกูอยู่เลยมัตติยะดายะ อมีกุปิสุลุจุเรเนี่ยอภกุปิสุลุจุเรเนี่ยยะหันนี่กุปิสิเลบาภิปิสุลุจุเรเนี่ยกุณณะริกุปิสุลุจุเรเนี่ยอมโยอนวยมาอัตตะอยวยจี้นี่เดปกโกริกุปิสุลุจุเรเนี่ยเบร่มะสิทธิ์ตะต้นสมมะตวาบุนั่นแหละกุอดิกุตระธรรมขอได้อลนลนเกทุญญะนี่เดกุโตเตียริกุพี่จีนเนี่ยมาแล้วสิทธิ์ตะเดเบร่มะต้นสมบีมะตวาบุคังเงินเมี้ยเนี่ยสิทธิ์ตะกุท่องจีบิแล้วก็ไม่กุตัวกุจุ ทีนี้เนี่ยมาญาติสวาพยาก็ดีโลกก็ไม่กู้ได้อยู่อยู่อัจฉิงคาลิมาองค์เวมนุษย์ตาบุตรตามานะลุพิเศษชื่อยะขึ้นลุพิเศษอัจฉิงคาก็ทวีแล้วดีสกาลนี้เปล่าท่านชื่อยะขึ้นลุพิเศษอัจฉิงคามาตานี้ก็ไม่กู้ตัวก็อยู่ให้หลุล่ะลุดีโลกไม่เสียชื่อเนาะไอ้นี่เช่นเนี่ยปัดไปแล้วสังฆราชก็ทุกข์ตลอดนี้พุทธะผิดปุสังฆราชดีกาดีก็พ้นตาบาเนาะ อิจฉานิยตมะตังขันธตันตนะเทวโลกาธิตุเปวุฒติลักขณานิปัตตนะตมะทังภันตะกุตระกัมมะตัตถะอนัตตุกรังมนุษย์ทั้งผู้ทั้งเทวทุกกรังพาเปล่าดิขันธตันตะอสิงโกผิดบ่ละสิ่นแห่งเจกุตุเตียมิวนับมีนรกะซะเดตริษันโลกะซะเดโทโรโลกะนี้มาผิดจริงเลยสรุษิ่นเลยก็ไม่กุตุสระก็ขึ้นไหนมาเด้เนาะ ถ้าพี่แม่ลูกต้องการทำอะไรอยากจะมีอะไรลักษณะก็พี่บอกสิไหนเจ้ากูต้องการมีอะไรเนาะนับปีนั้นโลกก็มาเป็นพิเศษตรีสันโลกก็มาเป็นพิเศษชุดพิจิตรมาส่วนใหญ่ติดมาเลยกูเส้นนั้นติดมาที่สกาลิกเนาะเพราะฉะนั้นลูกยิ่งอยู่โลกก็ยิ่งอ่ะคนยิ่งติดมาเก่าเนาะติดเก่าเนาะมีมีเรื่องยังสิ่งใดอ่ะคนยิ่งดีกว่าเลือดต้องการโลกก็ติดมาเก่าเนาะแกมาเลือดกูบอกเนี่ยปัตตาบีรอดูกะนั่นนี่ทำมีรอดีการเชื่อโลกก็พูดอะไร เมลุเมลุเมลุไม่เห็นหรอกมนุษย์ตาบูตาบูตาติวะตุกระลูตาผิดนี่เดปกุริมาตาลวยกูเดตะชะตะชะปกุริจั่นเห็นหรอตะชะตะชะบงบวกะปกุริจั่นเห็นหรอไม่เลยล่ะกูเมลุเลยสรอก
Nadugrandi, Devagiriya, Iganda, Dukhataya, Dugriya, Iganda, Dukhataya, Dukha, Bula, Daya, Sapunya, Griya, Ya, Ogado, Nadulava, Rugo, Isia, the Mawaya, that don't know about Bawado, Ubiza, Manazada, Onara, Wibulas, and Nahodi, Kadi, what they now be Keda with it, that is Dava, Quintan, Pavion. Isn't it Nadi, Naloga, Suraga, Belu Loga, Letro, Iganda, Dukhataya? The father look at Chanda go consider it bony. Senior solo drama, they be all. She, no? Dogri bonja janole, Mayero Barolo, Dogri bonga gimmick in it. Eganda doka. Since the father look at senior consider it bony. Chanda, then she. Not a good. Come over the good as Raga. Doka Bula, Diaza, Ponya Griya, Ogado, not Dula Barugo. Dokari thing, Yanigi. ဘဝတခုရှင်ရဒုက္ခတွေကပြည့်နေပြီလေစာရေးတာရေးဝေးရေးနေဘာမှအသိမရှိဘူးဘာမှမပြည့်လေဘူးငရဲမှာဒုက္ခအတိခံရတယ်အဲ့ဒီလိုဒုက္ခတွေအတိခံရတဲ့ဘုံတခုဖြစ်မှဆိုရင်ဘာမှမကူတို့ပြုတ်ဘူးအခွင့်ရရပါမလားမရနိုင်ဘူးနာမည်ကျော်ဖြစ်တဲ့ဒုသနာတော်တို့ကကြည့်ကြပါဦးနော်ဒုသနာတော်တို့ကတတိယလေးရလူပေါ်မှာနေခြင်းခံကတောင်းညာညင်နေတောင်းညာခဲ့တဲ့ပုဂ္ဂိုလ်တွေပဲ အရင်ဘုံကရင်ရဲ့ရောက်သွားတဲ့အချိန်ခါကျတော့အောက်ကျသွားလိုက်တာအနှစ်သုံးသောအပေါ်ပြန်တက်လာတာအနှစ်သုံးသောအပေါ်ရောက်တဲ့အခါအနှစ်၆သုံးပြည့်တဲ့အခါဘုံရုပ်ငနယ်မျက်နှာလေးတွေငရဲ့အိုးနှာခမ်းမှာပေါ်လာကြရောက်တဲ့တယောက်မြင်လိုက်တဲ့အခါရောက်တဲ့တယောက်ပြန်ပြီးတော့နောင်တရလို့ပြောချင်ကြတယ်စကားလေးတွေပဲစကားလေးတွေဆုံးအောင်မပြောနိုင်ဘူးဒုဆိုတဲ့စကားတစ်လုံးသူ့ဆိုတဲ့စကားတစ်လုံးနတ်
နောက်တစ်ချင်းအကေမြတ်လူ့ဘဝရခဲ့မယ်ဆိုလို့ရှိရင်တော့လူ့ချူးစင်းတဲ့ဒီလာဒီစောက်ပြီးကောင်းမှုကုသိုလ်ပြုကြမယ်လို့ဒီလိုအဓိပ္ပာယ်ပြီးပြီးအကုန်လုံးပြောကျင်တာပဲပြောနိုင်တဲ့ဆုံးအရှိတာမရှိဘူးပြောတော့မပြောနိုင်မှုဆိုရင်တော့အဲ့ဘဝမှာကောင်းမှုကုသိုလ်ပြုဖို့ဆိုတာလွယ်ပါ့မလားမလွယ်ဘူးတစ်ဖက်တည်းဒုက္ခဖြစ်နေတယ်ဘုံကြီးပဲတစ်ဖက်တည်းဒုက္ခဖြစ်နေတဲ့
ကလေးတွေတက်တည်တည်ကြည့်တယ်နေ့စဉ်နေ့စဉ်သူတို့ဘာတွေလုပ်နေကြသူတို့ဘယ်နှခါမှသိနေလောက်ဒီတရားထိုင်ဟမ်ဒီနေ့တရားထိုင်တယ်တွေ့တယ်တရားနာဘယ်နှခါနာလဲဒါကကုသိုလ်ဒါကအကုသိုလ်သူတို့သိနေတဲ့စွမ်းအားရှိသလားမရှိဒီနေ့တရားနာနေတဲ့ပရိသတ်တွေကြိုးစားမယ်ဆိုရင်ဇာတိမထမနိခံပြီးလေ့လာမယ်ဆိုရင်ဒါကကုသိုလ်တရားလို့မသိနိုင်ဘူးလားသိနိုင်ဒီကုသိုလ်တွေကိုဖြည့်ကြည့်ရမယ်ဘ
Hello. We wish young Jiame to the Nilan de Abiso. The Agudo job, Benia young Hene, he could do job, Benia young Hene. He could look at neighbor and he puts on Hene, Sadi, Akono, Tigre. Nabi young Gudori, Atokan swing, Lulene, Atokan, yeah. You might be young Gudori, Juzam swing, Lulene, Juzalo, Yahne. Neighbor young Gudori, Juzam swing, Juzalo, Yahne, Yahne, Breathe of him, no, look at you, look at. ยายอยากจะอกุโตรที่ภูมิเหมือนส่วนในที่ภูมิโหลไม่เอาล่ะยะนี่เด้ทุกข์นั่นล้ําทัวร์ไปใจแต่ลั่นกูยื้อฉวยขึ้นสิอันนี้เรายื้อฉวยနိုင်တဲ့ဘဝဆိုတာကလူလောကမှာရှိဘူးသူဒီမရဲဘဝမှာကြတော့အဲ့ဒီလိုအပင်လေးဘဝမှာကြတော့ဒီလိုယื้อฉวยနိုင်တဲ့အစွမ်းအားတွေရှိသလားမရှိဘူးကောင်းမှုကုသိုလ်ပြုဖို့အခွင့်အရေးကတိတ်မလွယ်ဘူးเนาะဘာဖြစ်လို့လဲ ဒီစရာဓမ္မဝါယန္တဒုံလဘဘာဝတော့အကြောင်းကြီးကုသိုလ်ဖြစ်ဖို့ရအကြောင်းကြီးရနေများစွာရှိပါတယ်။ဥမာတဏ္ဍတစ်ခုပြုမဲ့အလူခံပုဂ္ဂိုလ်ရှိဖို့လိုတယ်။ဒီတော့အလူခံပုဂ္ဂိုလ်တွေကဒီငရဲကိုသွားပြီးအလူခံတဲ့ပုဂ္ဂိုလ်ရှိနေပါမလား။မရှိနေဘူး။အကြောင်းကြီးကတော်တော်လေးချွတ်တယ်။ဒါကြောင့်အကြောင်းကြီးကချွတ်တယ်နေရခဲ့တယ်။လူဘဝဝတ္ထုကဒီငရဲမှာရနေပါမလား။မရနေဘူး။အလူခံပုဂ္
ကောင်းမှုကုသိုလ်ကအမှန်တန်ပြုဖို့ခက်ခဲအေးငေးရောက်တဲ့အခါကျမှဥပုပ်ကလေးစောင့်ညီလို့ပါ။အာတရားလေးနားကျင်လို့ပါတရားလေးထိုင်ကျင်လို့ပါခိတ္တခဏခွင့်ပေးပါဆိုပြီးတောင်းရပါမလားမရဘူးခွင့်ရဖို့တိတ်ခက်နော်နောက်တစ်ခု
Ubiza, Manazada, Ulara, Vibulaza, Nahodi, Rizan Wari, Matricio, Rizan Wari. Come good of you window, attending yard. Have been a little gumbo good of you win yard at Bawari. You lay the gumbo good of the DJ Ponjo Miamade as your shihangala. She can go, Ludin, Lulonga, Ludin, Judy, gumbo good of DJ Ponjo Miamade as your Miana. But he will answer. Sanagate, then under the one that Daguna Defina, but he can keep up within the Defina weeping at Dota. Dila Sinid, Dragon Duga, Dila Dihudo, Mibo Mayati Vido, Mimi, the other Nilafi, Shafu Yashid, and Madame Sinja needed to go to Visinzugo. Today's time, the Gongo Dobby Sugar. Mimi in a queer with Vida Mabahu, no? A Wadao and Nathan, where queer you, Ayomatabu, today's time, the Gongo Dobby Sugar. And in the Zulay, a slew her boy dear, a joke behind a little horn. Nanda go, but who's an ando, the lay down under the Wadahada, who not the king of body king Hidava. The lama seed and Abadilla, good and Yap Yasin and Gomulo Bogo, Buddhus and Diabo. And in the Buddhus and Diabo, Dabido, a little dana, the good human solution of boy, the tongue, a joke behind us to be messed up at the horn. The last seed, the Rogan do that to Lugaya, I say, Adin Chia, after me. ဒီကောင်းမှုကိုတော့ရအကျိုးတရားဒီအကျင့်တကဆွန့်လှူတဲ့အလှူကြတာပါနော်အကျင့်တကဆွန့်လှူတန်းလိုက်တဲ့သီလရှိတဲ့သရောကောင်းကိုလှူတန်းလိုက်တဲ့အလှူဒါနရဲ့အကျိုးတရားဒီဘယ်မျှဆိုတာတိုင်းတာပြမယ်ဆိုရင်တိုင်းတာလို့မရနိုင်ဘူးမိမိတို့ရဲ့ပုဗ္ဗာစေရနာမောဇာစေရနာပရစေရနာခေါ်တဲ့မလူမီရှိဖို့မဖြစ်ပေါ်နေတဲ့စေရနာလှူတန်းနေတဲ့အချိန်ကမှဖြစ်ပေါ်တဲ့စေရနာလှူပြီးနောက်ပိုင်းဝန်တန်
Sun kan ni de dragoni go phudu ya de ku do ti ti ji na go go rin sun long lu ya me so yin ku pi do ku do thu ani lo ku do ni go ya ni de pagu yin sun long lu da nai wet ya yin tharo ma ku do sait sit sit ji blaw chin me a chin nya da no ma yin ma twet na ma lu mi ma le lu ya do me so pi wan da ni de ku do sait sit na ri lu pi naw pai le lu ya de a twet wan da ni de ku do sait sit na ri